ီဗီဒီယိုမှာကျွန်တော် music production အတွက်သုံးသင့်တဲ့ head tip တွေကိုကျွန်တော်ပြပါပါမယ်အဲ့တော့ကျွန်တော်ဒီ head tip တွေကလွန်ခဲ့တဲ့2014-15တွေကကျွန်တော်စသုံးနေတဲ့ head tip တွေပါဦးမှာဒီကောင်းနေဆိုလို့ရှိရင်ဒါ9နှစ်6နှစ်လောက်ရှိပြီအခုဒီဘာမှမဖြစ်ဘူးဘာရတာမှမရှိဘူးအရင်အဆင်ပြေတယ်သူက CK 1TV ကော 1TV ပြုရှင်နောက်ထပ်ကဒီ CK တော်တော်များများအဆင်ပြေတယ်ပြီးရင်သေးလဲသေးတယ်ပါလဲပါတယ်ပြက်လို့ရှင်လဲဟိုပြက်တော့ပြက်ခဲပါတယ်အမှန်တမ်းပြောရင်ပြက်ခဲတယ်ပြက်လို့ရှင်လဲ CK တွေကပြက်တာတို့ဘာလို့တော့များတယ်ဒါပေမဲ့တခြားဒီ head တွေမှာဆိုလို့ရှင်ကျွန်တော်တို့မှာဒီဘက်ဒီ transient ဆိုလို့ရှင်ပြက်ခဲတယ် transient မှာပြက်တဲ့ head တွေကမရှိတော့ပဲအဲ့ဒီမှာ transient တစ်ခါလည်းမပြတ်ဘူးသေးဘူး transient နေရတခုမှမပြတ်သေးဘူးဒီမှာရှိသမျှ transient နေရတခုမှမပြတ်ဘူးဒါပေမဲ့ transient ကစိတ်ဖြစ်တယ်အရန်ဟောဖြစ်တယ်ပင်ဒီ CK တို့ဘာလို့တော့ရင်တော့ကျွန်တော်တို့ဂယူစားရတာတော့ဘာလို့ရှိရဒီမှာဒီကောင်လေးသူတို့အရန်ကြီးအကျန်းမခံဘူးလို့ပြောရတယ်ဥမာခကြီးသွားတဲ့သွားတာတော့ဘာလို့တုံခံမှုတအားများလို့ရှိရင်ပျက်စီးရတာတော့ဘာလို့ဖြစ်တယ်တခြား head တွေကတော့အဆင်ပြေတယ်ကောင်းသူရှင်လည်းကဘုံတော့ခက်တယ်ဒီကောင်းသူရှင်လည်းအရန်ကောင်းတယ်ကောင်းနေသူအလွန်ခဲ့တဲ့နှစ်တော်တော်များများတဲ့အခုဒီရယ်ဘာမှမဖြစ်ဘူးအဲ့နောက်ထပ်လည်း SP ကတော့ပေးမှုသုံးစင်ကြီးအမေရိကန်သုံးရင်တော့ဒီကျွန်တော် CK နဲ့ Transcend နဲ့သုံးတာဘိုးအဆင်ပြေတယ်သူရှင်ဒီကောင်းလည်းအရန်မိုက်တယ်ဒီတစိ့ကတော့အသုံးနဲ့ဒါဈေးတက်တာလားဆိုလို့ရှိရင်ဒီကောင်လေးကြီးရှိတယ်ဒီကောင်လေးဆိုရင်အခုဈေးနဲ့ဆိုလို့ရှိရင် 1TV ကိုကျွန်တော်တို့6000ကျော် 9000 အိုက်ဈေးထဲမှာပဲရှိတယ်ဒီကောင် Transcend ဆိုလို့ရှိရင် 1TV ကိုဒီ Transcend နဲ့ဆိုလို့ရှိရင် 1TV ကို8000ကျော်ရှိတယ်ဒါပေမဲ့အရန်စစ်ဖြစ်တယ်အရန်လည်းသုံးရတာအဆင်ပြေတယ်အဲဒီကောင်ကြီးကတော့ပိုအဆင်ပြေဆုံးပဲဒီ CK တွေဒီလို4000 CK တွေမှာဒီလို4000အတုံးကြီးဒီလိုအကြီးကြီးတွေဆိုလို့ရှိရင်အရန်မိုက်တယ်အရန်ကြီးကိုသုံးရတာအဆင်ပြေတယ်ဒီကောင်ကသူ့ဒီဇိုင်းကနှစ်ခုဒီမှာသူပုံစံဒီဒီဇိုင်းနဲ့သွားတာပြန်နောက်ထပ်လဲကျွန်တော်တို့ရှိမှာအပေါင်းအများဆုံးကတော့ CK နဲ့ Transcend ပဲ။အဲ recording အတွက်အကောင်ဆုံးနဲ့ CK ဖြစ်ဆုံးပဲ။တခြားဟာဆိုလို့ရှိရင်ဒီကောင်သုံးတယ်။ဒီကောင်ကဟိုဒီကောင်လည်းတော်တော်လေးအဆင်ပြေတယ်။ WD ဒီ WD ရဲ့ solution နဲ့ကျွန်တော်မှရှိသမျှ WD ရဲ့အားလုံးအကုန်အဆင်ပြေတယ်။ဘာအဲဒါမှမရှိဘူး။ပြန်နောက်ထပ်ကဒါဒီကောင်ရဲ့ဈေးက6000နဲ့2600-3000လောက်ပဲရှိတယ်ဒီက 1TV ကျွန်တော်သုံးတာဒီကောင်ဆိုလို့ရှိရင်8လောက်တော့ကြာပြီဘာ error မှတော့မရှိသေးဘူးဒါပေမဲ့အလုံးအရန်အသုံးခံတဲ့ကောင်လို့ဆိုရင်တော့ကျွန်တော်သုံးနေတဲ့ဒီလိုမျိုး CK တွေဝယ်မဝယ်လို့ရှိရင်လည်းTransformer ကဒီကောင်တွေဆိုကောင်းတယ် Okay bye bye